တခုတော့နားလည်ထားပါတကယ်လို့ခင်ဗျားတို့ဒီစီးပွားရေးလောကမှာရှေ့ဆက်သွားခြင်းလဲဆိုရင်စပွားရေးရဲ့တင်ကြားကိုနားလည်ဖို့ပြီးတော့ဒီချက်ကိုလည်းမှတ်ထားပါရယ်အစီအစဉ်၃ခုကိုစနစ်တကျချမှတ်ထားရအောင်နည်းနည်းတော့တတိရှိဖို့လိုတယ်တကယ်လို့လူနေရရှိတဲ့လူလက်တန်းစားမိကျဲစုတစုမှာလူတိုင်းမှာဖုန်းကိုစီရှိပြီးဖုန်းတစ်လုံးကညာတောင်းယူပြီးနှုံနဲ့စုစုပေါင်းနဲ့တောင်းဖို့လောက်သုံးထားတယ်ဆိုပါလို့တကယ်လို့လူလက်တန်းစားမိသားစုတစုကမမီရဲ့အချိန်တွေကိုဖြုံးပြီးဖို့အတွက်ငွေမှတ်တောင်းလောက်သုံးနိုင်တယ်ဆိုရင်အဖေကလည်းသူ့ဟာသူဖုန်းကြည့်မယ်အမေကလည်းသူ့ဟာသူဖုန်းကြည့်မယ်အသုံးမကျတဲ့သားသမီးနှစ်ယောက်ကလည်းကျွန်တော်တို့ကြားထဲဝင်မရှုပ်ပါနဲ့ကျွန်တော်တို့လည်းကိုယ့်ဘာသာကိုဖုန်းကြည့်တာလုပ်ပါရစေအမှန်တိုင်းပြောသမှာအဲ့ဒီဖုန်းတွေကိုသုံးနေလို့ပညာရှင်တွေထွက်ပေါ်လာမှာလို့ကျွန်တော်ပြောရင်ဖုန်းတွေမရှိခင်တုန်းကလူအဖွဲ့အစည်းမှာပညာတတ်တွေဗဟုသုရှိသူတွေပုံများခဲ့အဲ့တော့ဘွဲရတယောက်ကိုတခုခုမေးရင်သူဖြေနိုင်ခဲ့တယ်ဒီနေ့ကစိတ်ပညာနဲ့ဘွဲရထားတဲ့သူတယောက်စိတ်ပညာ description စိတ်ပညာဆိုတာဘာလဲလို့မေးကြည့်လိုက်နေဦး ChatGPT ဖွင့်ကြည့်လိုက်အောင်မယ်လို့ပြောလိမ့်မယ်ကဲကျွန်တော်ပြောတာမှားနေလို့ရေကိုလိုလူလက်တန်း description ရေကိုလိုလူလက်တန်းသားတယောက်ကအချိန်ဖြုံးဖို့အတွက်ငွေမှတ်တောင်းလောက်သုံးနိုင်တယ်ဆိုရင်မမီရဲ့ကံကြမ္မာကိုပြောင်းလဲဖို့စီးပွားရေးတစ်ခုစတင်ဖို့အတွက်ဘာလို့အဲ့ဒီငွေကိုရင်းနှီးနိုင်အောင်လဲ